အခုဒီ video သင်ခန်းစာမှာ Flutter ကိုစပြီးတော့ project ဆောက်မယ်เนาะပြီးတော့ application ကိုစပြီး run ကြည့်ကြပါเนาะအဲ့တော့ဘာလို့လဲဆိုတော့ဒီ IntelliJ idea ဆိုရဲဒီ ID လုပ်လိုက်မယ်ဒါမှမဟုတ်ဘူးကိုက Android Studio နဲ့သုံးကျင်တယ်ဆိုလည်းရတယ်เนาะ Android Studio နဲ့လုပ်လို့ရတယ်ကျွန်တော်ကြောက်ဒီမှာAndroid Studio က Kotlin တို့ Android ဟို Java တို့နဲ့ရေးတာဖြစ်တဲ့အတွက်အထက်မှာ file ရှုပ်သွားမှာဆိုလို့ဒီ IntelliJ နဲ့ပဲရေးရเนาะသူများတော်တော်များများတော့ဘာနဲ့ရေးကြလဲဆိုတော့ဒီ Visual Studio ကိုနဲ့ရေးကြတယ်เนาะတော်တော်များများအဲ့တော့ကိုကြိုက်တာနဲ့ရေးเนาะအဲ့တော့ installation လုပ်တဲ့ video တွေဒီ IntelliJ idea တို့ installation လုပ်တဲ့ video တွေပြီးတော့ခုနက VS Code ကို installation လုပ်တဲ့ video တွေကိုဟိုအရှိမရှိတဲ့ HTML lesson ဆိုတဲ့ playlist ထဲမှာလည်းရှိတယ်နောက်တစ်ခါ Java tutorial for beginner ဆိုတဲ့ playlist ထဲမှာလည်းရှိတယ်เนาะအဲ့ဒီမှာတော့ပြီးတော့ installation လုပ်တဲ့ video တွေမှာတော့ပြီးကြည့်လိုက်เนาะအဲ့တော့ဒီဟာကိုတော့ installation လုပ်မပြတော့ဘူးမရှိသေးတဲ့သူကအဲ့ဒီ video တွေတော့ရှာပြီးတော့down လိုက်ပေါ့နော်နောက်ပြီးတော့ Flutter project တစ်ခုစပြီးယူတော့ Flutter project ကဒီထဲမှာယူမယ်ဆိုရင်ဘာလို့လဲဆိုတော့ဟိုဒီထဲမှာဆိုရင်တော့ဒါက Java တွေပါရ run ဖို့အတွက်အဓိကယူရထားတာနော်ဒီ IntelliJ ကအဲ့တော့အခုက Flutter ထပ်ထွက်သွားတော့သူက Flutter ပါရေးလို့ရအောင်ဆိုပြီး plugin ထုတ်ပေးထားတယ်နော်ထုတ်ပေးထားတော့ဘာရှိမလဲဆိုတော့ဒီမှာ Flutter ဆိုရဲဒီ plugin လေးကိုဒီကနေရှာလိုက်နော် marketplace ထဲမှာလာပြီးရှာလိုက် Flutter ဆိုပြီးနော် quality က Flutter ဆိုပြီးရှာနော်အဲ့ကောင်လေး install တင်နော်နောက်တစ်ခါဘာကိုရှာမလဲဆိုတော့ Flutter snippet ဆိုတဲ့ကောင်ရှာအဲ့ဒီကောင်ကျတော့ကုတ်တွေကိုနည်းနည်းတစ်လုံးလုံးရေးလိုက်တာနဲ့ဒီအသုံးပြုနေကြကုတ်တွေကိုသူ auto ချပေးလိမ့်မယ်နော်ဒါ Flutter snippet အကောင်လေးကို installation လုပ်တာနော်အဲ့ဒီကောင်ရှိပြီနောက်ကောင်ဆိုတော့dart ကိုလည်း installation လုပ်တာပါနော်ဒီကောင်ခုနပြလိုက်နော် dart ကိုလည်း install လုပ်တာdart ရှိမှလုပ်လို့ရတာဟုတ်အဲ့ project ဆောက်မှာဆိုရင်မှာ new project ကိုယူပြီးရင်ဒီမှာ Flutter လို့ရေးပေးလိုက်ရေးပေးပြီးရင်ဒီမှာ Flutter SDK patch ကိုFlutter SDK patch ကိုရေးပေးနော်ရေးပေးပြီးဒီမှာ next ကိုနှိပ်ကြာနေတယ်ဒါဆိုရင်အခုနည်းနည်းလေးစောင့်ပြီးသွားရဆိုရင်ဒီလိုစာမျက်နှာပေါ်လာလိမ့်မယ်နော်ဒီလိုမျိုးစာမျက်နှာပေါ်လာလိမ့်မယ်ပေါ်လာတဲ့အခါကျရင်ကိုယ့်ရဲ့ project ကိုနာမည်ပေးနော်ဒါတည်းကဒီ Java ဟို lesson တွေတော့အကုန်လုံးလုပ်ပြခဲ့ပြီသားနော်အဲ့တော့အခုဒီမှာချက်ကြည့်မယ်အဲ့တော့ Flutter Flutter အဲ့တော့အသေးစလုံးနာမည်ပေးလိုက်တော့ကောင်း Flutter YouTube အတွက်ဆိုတော့ Flutter YouTube ပါ TUB YouTube နော်ပြီးတော့ဒီမှာဘာလုပ်မလဲဆိုတော့ဒီမှာ calling လို့ရွေးခဲ့လိုက် Java လို့ရွေးတဲ့ကိစ္စမရှိဘူးနော် calling လို့ရွေးခဲ့လိုက်ဒါလို့ရွေးပြီးတော့ဒီမှာ window အတွက်ဆိုပြီးတော့ရွေးချင်တဲ့ရွေးမရွေးချင်တဲ့တော့ပေါ့နော် web အတွက်တော့ရွေးခဲ့လိုက်နော် web နဲ့လည်းဆန်းပြမယ် iOS ကတော့ကျွန်တော်မှလည်းမရှိဘူးဆိုတော့မဆန်းပြတော့ဘူးဒါပေမဲ့အတူတူပါပဲနော်ဒါကိုဖယ်ထားခဲ့လိုက်မဖယ်လဲရတယ်နော်အဲဒီမှာ project type ကတော့ application နဲ့နော်ဒီမှာ plugin လား package လားဒါတွေရှိသေးတယ်နော်နောက်ကိုယ့်ဘာသာကို package ထုတ်တာရောရှိနောက်ပိုင်းကျတော့သိလာလိမ့်မယ်ကိုကတော့ package တွေပါလဲသိအောင်မဟုတ်ဘူးနော် description ကကြတော့new project ဆိုတော့ alpha utility flutter aliases lessons for EGR speaking တော့ဗောနော်ဒီလိုပြလိုက် okay နော်ဒါမပြလိုက်ရပါတယ်ကျွန်တော်တော့ရှောက်ကောအဲ့တော့ဟုတ်ပြီအဲ့ဆိုတော့ဒီကောင်ကို create နေတယ်ဒီမှာ YouTube Flutter YouTube guys must be a valid type sorry ဒီကောင်ကဒီလိုပြမှာနော်လို့ပြမှာလဲဆိုတော့စကားလေးတော့အဲ့မှာနော်ဆက်လေးတော့လို့ပြန်ပြလိုက်တယ်အဲ့တော့ဒီမှာဆိုရင်အောက်မှာပါတယ်ဆိုတော့ underscore နဲ့ထားနော်ဟို dash နဲ့မရအောင်ဆိုတော့ပြန် create နေအနေနဲ့ထပ်ဆောင်ပြီးရအခါမှာဒီ Flutter project ရပြီပေါ့နော်။ Flutter project ကလည်းစောက်ရတာဟိုဒီစောက်ရတာဒီ project စောက်ရတာလွယ်တယ်ဒါပေမဲ့ဟိုစောင့်နေရတာဆက်မကောင်းဆိုရင်နည်းနည်းကြာတယ်နော်။ကိုယ့်ရဲ့ဆက်ကမကောင်းဆိုရင်နော်။အဲ့တော့ဒီမှာဘာမှရေးစရာမလိုဘူးဒီမှာဒီလို code တွေတွေ့နေအများကြီးပေါ့နော်။ main.dart file define တွေ့နေမယ်။အဲ့တော့ရေးရမယ့် code တွေဘယ်တော့မှရေးရမှာလဲဆိုတော့ဒီ lib file ထဲမှာ main.dart ဆိုတာရှိတယ်နော်။အဲ့ဒီ file ကိုရေးရမှာ။ရေးရမှာဆိုတော့အခုကဘာမှလုပ်ကြမလို့အကုန်လုံးဒီ application တစ်ခုစပြီးရလာလိမ့်မယ်ရလာရအောင် run ကြည့်လိုက်ရတယ်နော် run ကြည့်လိုက်မယ်ဆိုတော့ဘယ်လိုလုပ်မလဲဆိုရင်ဒီမှာ device ရွေးပြီနော်ကျွန်တော်ဒီမှာဖုန်းနဲ့လည်းချိန်ထားတယ်နောက်တစ်ခါဒီမှာ Chrome နဲ့လည်းလုပ်ထားတယ်နော်အဲဒီမှာခုန desktop ကတော့မရွေးပေးခဲ့ဘူးဆိုတော့ထားလိုက်နော် Chrome နဲ့စမ်းကြည့်မယ် Chrome နဲ့စမ်းကြည့်မယ်ဆိုတော့ Chrome အတွက်ရွေးလိုက်မယ်ရွေးပြီးတော့ဒီမှာ run ကြည့်လိုက်မယ်နော်ဒါဆိုရင်အောက်ကတော့ console ကြီးပေါ်လာလိမ့်မယ်နော်ခဏဆောင်launching လုပ်နေတယ်အောက်မှာ waiting for connection from ဘာသာလဲမသိဘူးfrom debug service on Chrome နော်ဆိုခဏဆောင်ဒီကောင်ကကြာတယ်နော်အမပွင့်လာပြီနော်
ပွင့်လာပြီဆိုရင်ခဏလေးထပ်ဆောင်နော်ဒီအထက်က UI ပေါ်လာဖို့အတွက်ကိုထပ်ဆောင်ပါသေးနော်အဲ့တော့ဒီအခုကကျွန်တော်ကဒီမှာကင်မရာလည်းဖွင့်ထားတယ်အတန်းလည်းတွင်းထားတယ်ပြီးတော့ဒီမှာ IDE ရတယ်ဖွင့်ထားတယ်เนาะအဲ့တော့စက်ကနည်းနည်းတော့လေးသွားတယ်အဲ့တော့ကိုကတကယ်၍နည်းနည်းဟိုပေါ့ပါနဲ့လုပ်ချင်တယ်ဆိုရင်တော့ကိုယ့်ရဲ့ကွန်ပျူတာကို RAM သာစိုက်တယ်အဓိကတော့ RAM များများသာစိုက်ထားလိုက်16လောက်ဆိုစိတ်ချမ်းသာတယ်เนาะအဲ့8ဆိုရင်အဆင်မပြေဘူးလားဆိုတော့ပြီးတယ်เนาะ8လောက်ဆိုရင်ပြောရင်တော့အဆင်ပြေတယ်ဒါပေမဲ့ကိုကအများကြီးသုံးတော့မယ်ဆိုရင်တော့အဆင်မပြေတော့ဘူးเนาะအဲ့တော့ဒီမှာဒီလို UI လေးနဲ့ပေါ်လာလိမ့်မယ်เนาะဒီလို UI လေးရဆိုဒီမှာကလေးလေးနေလိုက်เนาะသူက short ရမှာပေါ့เนาะဒီ increase လောက်တာပဲဒီလိုပုံစံလေးတွေ့လိမ့်မယ်เนาะအဲ့တော့ဒါကသူ့ရဲ့ငကိုပူရင်းပါတဲ့ပုံစံပေါ့လေအဲ့တော့ဒါကိုအကုန်လုံးဘာလုပ်လဲဆိုတော့ပြန်ပြီးတော့ပြင်ရေးမယ်เนาะအဲ့အခုကဒီဗီဒီယိုသင်ခန်းစာမှာဘာလုပ်ပြလဲဆိုတော့ Flutter project တခုစောက်ပြတယ်เนาะတကယ်တမ်းကလွယ်လွယ်ကူကူနဲ့အဲ့တော့ပြီးတယ်အဲ့ Flutter project စောက်တဲ့နည်းကနောက်တဲ့နည်းတွေရှိသေးတယ်ကွာ command line ကနေပြီးတော့စောက်တာတော့ရှိတယ်เนาะအဲ့တော့နောက် project တွေကြာရင်တော့အဲ့ command line ကနေစောက်ပြမယ်เนาะအခုဒီဗီဒီယိုတော့တော့ပါเนาะ